မေလ14ရက်ကပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းလွတ်တော်အစည်းအဝေးမှာကြောက်တရားမြို့နယ်မင်းဆန္ဒနယ်အမှတ်2ရဲ့လွတ်တော်ကိုယ်စားလှယ်ဒေါ်မြတ်လဆန်ကရန်ကုန်တိုင်းအတွင်းမှာရှိတဲ့အသေးစားနဲ့အလက်စားစက်မှုလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့အတွက်လိုအပ်တဲ့ယင်းဤမြုပ်နှံမှုတွေကိုအစိုးရအနေနဲ့ဘယ်လိုကူညီပံ့ပိုးပေးမလဲဆိုတဲ့ကြေပွင့်ပြမေးခွန်းကိုမေးမြန်းခဲ့ပါတယ်။ဒီမေးခွန်းမေးမြန်းရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးဒေါ်မြတ်လဆန်ကအခုလိုပြောပြခဲ့ပါတယ်။မိမိတိုင်းပြည်နိုင်ငံအတွင်းမှာရှိတဲ့ပြည်သူပြည်သားများရဲ့စားရေး၊ဝတ်ရေး၊နေရေးတွေကိုအဆင်ပြေဖို့လိုအပ်ပါလေ။ဒါကြောင့်ပြည်သူများကြီးဝတ်တိုးတက်အောင်အခြေခံအဆောက်အအုံဖြစ်တဲ့သူတို့တွေရဲ့စီးပွားရေးကဏ္ဍကိုညှင့်တင်ပေးဖို့လိုအပ်ပါလေရှင်။ထို့အတွက်ကြောင့်ပြည်သူများရဲ့တဦးချင်းဝင်ငွေတိုးတက်အောင်အိမ်တော်စုများရဲ့ဝင်ငွေတိုးတက်အောင်အလောက်ကိုင်ခွင့်လန်းများကိုဖန်တီးပေးပြီးလုံဆောင်စေခြင်းပါလေအသေးစားလက်စားလုပ်ငန်းများဖွံ့ဖြိုးတိုးတက်လာရင်တိုင်းပြည်အခွန်ပဏာငွေတွေလည်းတိုးတက်ရရှိလာမှာဖြစ်ပါတယ်။ဒါကြောင့်အသေးစားလက်စားလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်လိုအပ်တဲ့ရင်းနှီးမြှုပ်နှံမှုကိုရန်ကုန်တိုင်းဒေသကြီးအစိုးရအနေနဲ့မိခဲ့သို့ကူညီပံ့ပိုးမှုများလုံဆောင်နေသည်ကိုပြည်သူများကိုစားသိရှိလိုပါသဖြင့်လွတ်တော်ဥပဒေကြီးမှတစ်စိမေးမြန်းအပ်ပါသည်။ကျေးဇူးတင်ပါတယ်။ဒေါ်မြတ်လဆန်ရဲ့မိကွန်းကိုတော့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်တွေကပြန်လည်ဖြေကြားပေးခဲ့တာဖြစ်ပါတယ်။ပြည်တော်စုအစီရင်ညွန်ကြားချက်မှာလဲအသေးစားအလက်စားစီးပွားရေးလုပ်ငန်းတွေအတွက်နှစ်အလိုက်ချင်းငွေတွေကိုထုတ်ချေးဖို့အစီအစဉ်ရှိတဲ့အကြောင်းပြောပြခဲ့ပါတယ်။ရကူလေးဒေသကြီးအတွင်းမှာကျတို့လုံးပေးစားနဲ့အလက်စားစီးပွားရေးလုပ်ငန်း SME လုပ်ငန်းများကိုကျိုးစည်းကောက်ယူရတဲ့ရှိပါတယ်။ဒါလည်းကျုံပြည်တော်တို့ဖြစ်နေပါပြီ။မြို့နယ်40နဲ့တမြို့နယ်ပြီးသွားပါပြီ။အဲ့တော့မြေပြင်စည်းရေးကောက်တဲ့လုပ်ငန်းကိုကောက်တဲ့အခါပါစီစီကတ်ထုတ်ပေးတာကကျုံမြို့နယ်40ခုနဲ့40ခုမှာလုပ်ငန်းပေါင်း2,659 ခုလုပ်ငန်းပေါင်းကိုကျွန်တော်ထုတ်ပြန်ဖြစ်ပါတယ်။ဒါတော့ကောက်ယူပြီးရရှိတဲ့စီးရင်များမှအသေးစားအလစားကျွန်တော် SME data center တခုကိုကျွန်တော်ထူထောင်မှုရွေးထားပါတယ်။မြန်မာစီးပွားရေးဘဏ်ကိုလည်းပြောင်းစုအဆင့်အနေပြီးတော့ညွှန်ကြားချက်ထုတ်ထားပါတယ်။အသေးစားနဲ့အလစားစီးပွားရေးလုပ်ငန်းများကိုနှစ်လချင်းငွေများကိုတိုးတုံးတစ်နှစ်လျင်900ခိုင်နှုန်းနဲ့တက်တန်း3နှစ်ကနေပြီးတော့9နှစ်အထိထုတ်ချေးမှုစီစဉ်လက်ရှိပါတယ်။ရန်ကုန်တိုင်းဒေသကြီးငွေကြေးကြီးကျက်စစ်စီဌာနရမှကျိုးလိုက်စင်ထုတ်ပေးထားတဲ့ Micro Finance ဖွဲ့စည်းများရှိပါတယ်။ကျပ်9,000ကနေပြီးတော့ကျပ်3,100အထိတစ်လလျင်အတိုးနှုန်းနှစ်တသပ500ခန့်နှုန်းနဲ့ထုတ်ချပေးခဲ့ရှိပါတယ်။အဲ့ဒီအပြင်ရန်ကုန်မြို့တော် Bank Limited ရန်ကုန် City Bank Limited အနေနဲ့အမကပစ္စည်းပေါ်မူတည်ပြီးတော့တနည်းလျင်အတိုးနှုန်း1,300ခန့်နှုန်းနဲ့လေထုတ်ချပေးလို့ရှိပါတယ်တနည်းကိုအတိုးနှုန်း900ခန့်နှုန်းနဲ့ချင်းငွေတက်တန်း3နှစ်ကနေ9နှစ်အထိထုတ်ချဖို့လည်းရှိနေပါတယ်ဟိုအခုဒီလိုလုပ်ငန်းတွေကိုငွေထုတ်ချပြီးတော့လုပ်ငန်းဖွံ့ဖြိုးတိုးတက်အောင်လုပ်မယ်ဆိုရင်သူတို့တွေကိုလည်းဟိုထိန်းချုပ်မှုတွေလုပ်သွားဖို့နေတယ်ဘာလို့ဆိုတော့ဒီ SME လုပ်ငန်းတွေခြိလိုက်တဲ့မှုတွေကအမှန်တကယ်သူတို့တိတိကျကျအသုံးချနေသလားဒီလုပ်ငန်းကိုဟာဖြစ်ပြီးတော့ဘောနော်တခြားမှာကိုသူတို့သုံးဆဲနေလားဒါတွေကိုစီစစ်ဖို့အတွက် NGO ဒီပို့ဆောင်ဆက်သွယ်ရေးနဲ့စက်မှုလက်မှုရေးရကော်မတီကလည်းဟိုအစဉ်ကစားကြီးကင်းတယ်ဘာလို့ဆိုလို့ဟိုတိုင်းပြည်ဟာနိုင်ငံတော်အနေနဲ့ကတော့သူတို့လုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့အတွက်ဘောဒီငွေတွေထုတ်ချပေးတယ်ဒီငွေတွေကိုသူတို့တကယ်ရောဒီလုပ်ငန်းမှာအသုံးချလားဒါတွေကိုစီစစ်ဖို့လိုအပ်တယ်ဒီအတွက်လည်း NGO အကြံပြုစာတွေတင်လာတယ်